Hello မင်္ဂလာပါကျွန်တော်ရဲ့ MTC မြန်မာ Technical Channel မှာຫນွေထွေးစွာထပ်မံကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ပြောပြပေးမယ့်အကြောင်းအရာတွေကတော့ကျွန်တော်တို့ဒီ Capcut ထဲမှာပေါ့နော်မြန်မာစာမမှန်ဘူးပေါ့နော်ဒီရဲ့မြန်မာစာကိုမှန်အောင်ရေးတဲ့နည်းကိုကျွန်တော်နီးလဲနှစ်ခုနဲ့ဒီနေ့ဒီဗီဒီယိုမှာပြောပြပေးတော့မှာဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်ဗီဒီယိုကိုအဆုံးထိလိုက်ကြည့်ဖို့ကျွန်တော်အနေနဲ့ဖိတ်ခေါ်လိုက်ပါတယ်ပထမအဆုံးအနေနဲ့ကျွန်တော်တို့ဒီရဲ့ Play Store ထဲမှာတွားပြီးမှပကံ keyboard ပဲဖြစ်ဖြစ် frozen keyboard ပဲဖြစ်ဖြစ် download ဆွဲပြီးလို့ရတယ်ကျွန်တော်ကတော့ပကံ keyboard ကို download ဆွဲမှာပဲဖြစ်ပါတယ်ဒီလိုပေါ့နော်ပကံကို install ဆွဲလိုက်မယ်ဒါပထမနီလန်ပေါ့နော်ပထမနီလန်ကကျွန်တော်တို့ဒီရဲ့ Play Store ထဲမှာပကံ keyboard ကို download တော့ဆွဲမယ်ဒီလိုဆွဲနေတဲ့အချိန်မှာပဲကျွန်တော်တို့ရဲ့ setting ထဲကိုလည်းတစ်ချက်ဝင်မယ် setting ထဲဝင်ပြီးမှဒီရဲ့ additional setting ဆိုမှရှိတယ်ဒီရဲ့ setting ထဲကိုဝင်လိုက်ပါဝင်ပြီးတော့ပြီဆိုရင်ကျွန်တော်တို့ language region နေရာမှာကျွန်တော်တို့တစ်ချက်ဝင်ကြည့်လိုက်ဒီနေရာမှာတခုရှိတာက region နေရာမှာကိုကနေမှာ United States ချိန်ထားတယ်ဆိုရင်ကျွန်တော်တို့အနေနဲ့အောက်မှာစော်ကြီးလား Unicode လားဆိုတာမပေါ်ဘူးဒါကြောင့်မလို့ကျွန်တော်တို့က region နေရာမှာမြန်မာချိန်ပေးဖို့အရေးကြီးပါတယ်ဒီနေရာမှာကျွန်တော်တို့အနေနဲ့ region မြန်မာချိန်ပေးလိုက်ပြီဆိုမှကျွန်တော်တို့အနေနဲ့အောက်ကစော်ကြီးလား Unicode လားဆိုတာလေးကိုသူကနေမှာပေါ်မှာပေါ့နော်ဆိုတော့ပထမတနည်းကကျွန်တော်စော်ကြီးနဲ့လုပ်ပြပြီးမှဒုတိယတနည်းကကျွန်တော် Unicode နဲ့လုပ်ပြမှာပဲဖြစ်ပါတယ်ဆိုတော့ဗီဒီယိုကတော့မှန်ပါပဲစလုံးကတိုင်မဲ့လုပ်တဲ့နည်းကိုကျွန်တော်တစ်ချက်ပြောပြပေးမှာပေါ့နော်ဆိုတော့ပထမနည်းကကျွန်တော်တို့အနေနဲ့ region နေရာမှာမြန်မာချိန်မယ်ပြီးတော့ပြီဆိုရင်ဒီရဲ့စော်ကြီးကိုသုံးမယ်ပြီးတော့ပြီဆိုရင်ကျွန်တော်တို့အနေနဲ့ခဏလုံးက download ဆွဲတဲ့ဒီရဲ့ပကံ keyboard ရပြီလားတစ်ချက်ကြည့်အောင်ပကံ keyboard က install ဆွဲတာမပြည့်သေးဘူးပေါ့နော်ခဏလေးစောင့်ပေးပါ okay install ဆွဲနေပြီ okay ဒီကောင်လေးကို open လုပ်လိုက်ပါနော်install ဆွဲပြီးတော့ပြီဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ setting ထဲမှာသွားမယ်ခဏတော့ keyboard နေရာမှာလည်းတစ်ခါတည်းကျွန်တော်တို့ font ကိုချိန်လိုက်လို့ရတယ်ပေါ့နော်ဒါပေမဲ့ကျွန်တော်က setting မှာပဲဝင်ချိန်တဲ့အချင်းဖြစ်တဲ့အတွက်ကြောင့်မလို့ setting ထဲမှာပဲဝင်ချိန်လိုက်မယ်ပေါ့နော်ဆိုတော့ခဏတော့ region ရဲ့အောက်မှာ keyboard ဆိုမှရှိရဲအဲ keyboard ထဲမှာဝင်ပြီးမှာပေါ့နော်ကျွန်တော်တို့အနေနဲ့ keyboard လေးကိုရွေးပေးရမှာပေါ့နော်ဆိုတော့ကျွန်တော်က keyboard ဝယ်သုံးတယ်အဲအောင်မှာကျွန်တော်တို့ဒီခုကပကံ keyboard နဲ့ပြမှာဖြစ်တဲ့အတွက်ကြောင့်မလို့ပကံ keyboard ကိုရွေးမယ်ရွေးပြီးတော့ပြီဆိုရင်ကျွန်တော်တို့နဲ့တစ်ချက်တော့ကြည့်အောင်နေကောင်းလားဒီခုလည်းမရသေးဘူးပေါ့နော်အဲ့ဒါကိုမှကျွန်တော်တို့အနေနဲ့ reset ချလိုက်မယ်ပေါ့နော်โอเคပါဝလေးပွင့်လိုက်ပေါ့နော်ပွင့်လာပြီဆိုရင်ကျွန်တော်တို့ခဏတော့ကပ်ကပ်မှာတစ်ချက်တော့ကြည့်အောင်ခဏတော့ကျွန်တော်တို့ရိုက်ထိထားတာမမှန်ဘူးပေါ့နော်အဲ့တော့မှကျွန်တော်တို့ဒီခုတစ်ချက်ပြန်စမ်းကြည့်အောင်နေကောင်းလားဒီမှာရသွားပြီပေါ့နော်ဒါကကျွန်တော်စော်ကြီးနဲ့တုံထားတာအဲ့ဒါကိုမှကျွန်တော်တို့အနေနဲ့ export ထုတ်လိုက်ချိန်မှာဆိုရင်လည်းဒီလိုပဲတွေ့ရမှာစာသားမှန်တယ်ပေါ့နော်ဒီလိုလေးပေါ့စာမှန်တယ်ပေါ့နော်အဲ့ဒါကိုမှကျွန်တော်တို့ခဏလုံးက setting မှာတစ်ချက်တော့ကြည့်အောင်ဆိုတော့ဒီကောင်ကကျွန်တော်စော်ကြီးနဲ့တုံထားတာပေါ့နော်ဆိုတော့ language နေရာမှာကျွန်တော်တို့အနေ region နေရာမှာပထမဆုံးအနေနဲ့ region နေရာမှာကျွန်တော်တို့အနေနဲ့မြန်မာကိုရွေးပေးရမယ်ဒါမှပဲစော်ကြီးလား Unicode လားဆိုတာပေါ်မယ်ပေါ့နော်ဒီမှာတခုရှိတာကျွန်တော်တို့ message ထဲကိုတစ်ချက်ကြည့်လိုက်စော်ကြီးတုံထားတာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ရဲ့ message တွေကမှန်မှာမဟုတ်ဘူးစော်ကြီးတုံထားတဲ့အတွက်ကြောင့်မလို့ပေါ့ကျွန်တော်တို့အနေနဲ့နောက်တနည်း Unicode နဲ့တုံးမယ်ဆိုရင်ကျွန်တော်တို့ဒီ font ကမားနေတာဖြစ်တဲ့အတွက်ကြောင့်မလို့ခဏလုံးကကျွန်တော်တို့ရဲ့ language ရဲ့ဒီရဲ့ character setting ထဲမှာကျွန်တော်အနေနဲ့ Unicode ကိုရွေးပေးရမယ်ပြီးတော့ပြီဆိုရင်ဒီမှာစာမမှန်သေးဘူးစာမမှန်ပေးတဲ့အတွက်ကြောင့်မလို့ကျွန်တော်အနေနဲ့ power off နောက်တစ်ချိန်ပြန်ပြီးလောက်အောင်ပါပေါ့နော် okay ကျွန်တော် Unicode ပြန်ချိန်လိုက်ပြီပေါ့နော်ကျွန်တော်ရဲ့တစ်ချက်ပြန်ကြည့်အောင်ဒီမှာကျွန်တော် Unicode ချိန်ထားတယ်ပေါ့နော်
Unicode ချိန်ထားတာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်ရဲ့ message မှာတော့ကြည့်မယ်ဆိုရင်စာအမှန်နေမှာပဲဖြစ်ပါတယ်စာအမှန်နေရပါတော့ဆိုတော့ကျွန်တော်တို့ဒီခု Unicode နဲ့ဒုတိယနီလန်လေးကိုကျွန်တော်တို့တစ်ချက်ပြိုင်မှာစမ်းသပ်ကြည့်အောင် Okay နောက်နီလန်တစ်ခုအားကျွန်တော်တို့ Unicode နဲ့သုံးပြီးမှကျွန်တော်တို့ရဲ့ Capcut video ကိုမြန်မာစာမှန်အောင်လုပ်မှာဆိုတော့ကျွန်တော်တို့အနေနဲ့ keyboard ခဏလုံးကကျွန်တော်ပကံ keyboard download ဆွဲထားတယ်အဲ့ဒါကိုကျွန်တော်တို့ပြန်သုံးမယ်ပြီးတော့ပြီဆိုရင်ကျွန်တော်တို့ရဲ့ Play Store ထဲမှာ Zfont ဆိုမှရိုက်ရှာမယ်ဒီရဲ့ Zfont 3ပေါ့နော် Zfont 3ဒီရဲ့ application ကို download ဆွဲမယ်ကျွန်တော်ဒီမှာ Zfont 3ကို download ဆွဲပြီးတော့ရပေါ့နော်ဆိုတော့အဲ့အလေးကိုကျွန်တော်တို့တစ်ချက်ဝင်ကြည့်မယ်ဒီမှာပေါ့နော်ကိုကြိုက်တဲ့ font မျိုးစားတွေအများကြီးရှိတယ်အဲ့မှာကျွန်တော်တို့ကဒီမှာ font style တွေကိုလည်းချိန်နေတဲ့ရာရွေးလို့ရတယ်အကုန်လုံးပါဠိရှိရလေးသိချင်တယ်ဆိုရင်တခြားပါဠိရနိုင်တွေလည်းသိချင်တယ်ဆိုရင် CO ကိုနှိပ်လိုက်ပါကြော်ညာတက်တာဖြစ်တဲ့အတွက်ကြောင့်မလို့ကြော်လိုက်ပါမယ်ကျွန်တော်တို့ဒီလိုနှိပ်လိုက်မယ်ဆိုရင်ဒီလိုလေးပေါ်လာမယ်အဲ့မှာကျွန်တော်တို့အနေနဲ့ကိုချိန်နေတဲ့ရာ font ကိုရွေးချယ်လို့ရတယ်ပေါ့နော်ဆိုတော့ဒီမှာကပီတောင်စု font ရှိတာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်ပီတောင်စု font ကို download ဆွဲမယ်ဒီကောင်ကကျွန်တော် download ဆွဲပြီးသားမလို့သူက apply ပေါ်နေရပါတော့ဆိုတော့တခြားကိုကြိုက်တဲ့ဟာကိုလည်းကို download ဆွဲပြီးလို့ရတယ်ပေါ့နော်ဆိုတော့ကျွန်တော်ဒီဗီဒီယိုကိုရိုက်ဖို့အတွက်ကျွန်တော်မှာဒီမှာရှိတဲ့ font အကုန်လုံးကိုကျွန်တော်စမ်းပေးထားတာပေါ့နော်ဆိုတော့တချို့ဟာတွေကရတယ်တချို့ဟာတွေကမရတဲ့အတွက်ကြောင့်မလို့ပေါ့နော်ကွာလီမှာ download မဆွဲရသေးတဲ့ဟာလေးဆိုရင်ဒီလိုလေးပေါ်မှာပေါ့ဒီလိုလေးပေါ်လာမယ်ပေါ့နော်ဆိုတော့ဒါကိုယ့်ရဲ့ setting နဲ့ကိုယ့်ရဲ့ဖုန်းနဲ့အန်ကိုက်ဖြစ်မှာပဲကျွန်တော်တို့အနေနဲ့ Capcut ကရတာပေါ့နော်အဲ့ဒါကိုကျွန်တော်တို့အနေနဲ့ရမရကျွန်တော်တို့ရဲ့ Capcut video မှာတစ်ချက်သွားလုပ်ကြည့်အောင် font ကကျွန်တော်တို့အနေနဲ့မမှန်သေးဘူးပေါ့နော်ဒီမှာ font မမှန်သေးဘူးကျွန်တော်တို့မှန်အောင်ပြန်ချိန်ချင်တယ်ဆိုရင်ကျွန်တော်တို့အနေနဲ့ဒီရဲ့ F font ဆိုမှရှိရဲ့ F font ပေါ့နော်ဒီရဲ့ F font ဆိုမှရှိအဲ့အရာလေးတစ်ချက်နှိပ်ပြီးရင်ဒါကျွန်တော်ခဏလုံးက download ဆွဲထားလေးဟာလေးပေါ့နော်ဆိုတော့ပီတောင်စု font ဆိုရင်ဒီမှာရှိမယ်ပေါ့နော်ဆိုတော့စာတွေကမှန်သွားပြီအဲ့မှာကိုချိုင်းနေတဲ့ရာ font ကိုယူလို့ရတယ်ဒီမှာတချို့ဟာဆိုရင်သူနဲ့မကိုက်တဲ့တချို့မလို့မရဘူးပေါ့နော်တချို့ဟာလေးဆိုရင်တော့မရဘူးတော်တော်များများတော့ရတယ်ပေါ့နော်တချို့ဟာလေးဆိုရင်တော့မရဘူးဒါကြောင့်မလို့ကျွန်တော်ကဒီရဲ့ဟာအကုန်လုံးကိုကျွန်တော် download ဆွဲမှာတစ်ချက်တစ်ခုချင်းစီကျွန်တော်ဆိုင်းကြည့်ခဲ့တာပေါ့နော်ဒါလေးဆိုရင်တော့အဆင်ပြေတယ်ပေါ့နော်ဆိုတော့ကိုကြက်နေတဲ့ရာ font ကိုရွေးမှာကျွန်တော်တို့ရဲ့ video လေးကိုပြန်မှာ edit လုပ်ရတယ် Okay ကျွန်တော်ဒီနေ့ပြောထားတဲ့အကြောင်းအရာလေးကတော့မိတ်ဆွေတို့အတွက်အကျိုးရှိမယ်လို့ယူဆပါတယ်ကျွန်တော်ရဲ့ channel လေးကိုလည်း like and subscribe လုပ်ပြီးကျွန်တော်ရဲ့ channel လေးကိုလည်း support လုပ်ပေးပါအောင်အားလုံးပဲ good luck ပါ